ကပတုထပတအမုတောတအတကွီအကလုထစ်ပေါ်နေနော်တအတကွီနေ်ပသုထပထောဝဲတအုလ်အကသေပတနေ်ပတုလုဝဲဟုသောတနောတတုလုဝဲတပါအဝေနော်ပတနောနောပခတအတကွီနေလ်အောသလုဝဲပါတောအရတတုစကောဝဲလ်အောပါလော။လောပတအမိအတော်အခုတောင်းမူတက်လက်ထော့လက်ထော့အိုးထော့ဝဲနေပတိပဝဲသူတတအဲ့အတော်အလိုခုတက်လပတ်လက်ထော့လက်ထော့တစ်တဖာလက်ထော့လက်ထော့ဝဲတတိပါနေပတိပါစစ်ကိုပွဲတာလောတက်အတက်ကွီနေတမင်တတ်ချဲတတ်စုကမို့တာတတုပတခါဟုပါလူဘဝဲတတ်တိခက်လက်နေလောပစ်စစ်ကိုဝဲပကညောတကတောင်းမူတက်ကြပါတော့ မပတပတပတအမသစကနောအခုတအတောလနေမထထပသောမထပစကနေနော်ပစကပကပအတောတသတသာတတလပခပါဖောပါတဖြတမတခနေလော်ပလအတောတအလအတောလနေပလအဝသစ်တဖကခုခရာဝတောတဝတစလအဝသ်ဟောခဲဝနေလော်လကပဟလောတစကတောသစ်ဖစကို။တခတအတောပါတကောတခဲမတို့ထလ်သနာကေ်ဟုဝတောတဆလောသူဆလောသာဟုသခီနေပါဝဲတမှုတာခုနီလောတသစ်တဖာ၏ပစီပဝဲတာလ်တအမေအတောသစ်တဖာအစုကမောနီလော။ဤသူပဝသ်ပသူထော်ပတအုမှုလ်အကသေးကောပကပအစကောပနော်ကစာနီလော်ပုပဝဲတောပကပတိသစ်တဖာခဲလ်ပကပအဲဝဲတာလ။နေစတအုတ်တာတိတဖခဲလပကပအတော်တုလုပသေးနီလောဟဲပသူထော်ပတအုံမူအခါတအဲမေတပခုပါနီလက်ထော့ွယ်ထော့ွယ်တသေးပါတအဲနေမိတအရီတို့ကတဲလောလက်ပတဖီတမအဖော်ခုတအဲမေတအုပါနီတမလက်ပမာတိတဖစစ်ကိုပတုတက်လော်ဝီတကယ်ဝဲလောပတဖီတမအဖော်ခုပါတာတက်လော်ဝီကိုအားထော့တော်ပစင်မာတမဝဲဤတကယ်လော်ဝဲပါလော။တမတခလ်ပမာနေ်ပမေတမထော်ပိုပါပမေမာထ်တဆုကိုတထော်ဝတတော်ပွာပါတောတလ်ထော်လ်ထော်စစ်ကိုတထော်ဝတတော်ပွာပါလော။လ်ပတ်ဖီတမာဖော်ခုပကပအဝတောတအတကွနီလော။တသစ်တဖာ၏မေအတော်ပွာမတောတအုံမှုတက်လ်ထော်လ်ထော်ကိုထော်ဝတနီလော။လ်ပတအုံမှုအပူတအနေအရတအပပတ်သေပါလော်ပနော်ခုပူတအတအပါနေ်ပတ်သေပါ။ပတ်သေပါလောပခတအနေ်ပကွထသရာပကွလီသာတောပကုပကုသတဖစကိုပဖထော်ဝလလ်လ်ပကွတသေပါလော။တအမှုတဆုလာလာသီသောတလ်ထော်လ်ထော်ကိုကောတအနေမတအရတုကတတခနော။ပမေသူထော်တအမှုတောတအတကွနေ။ပကနေပါဝဲတအမှုလ်လ်ပွဲတောတကေတာဝာသပုပီသာျောနီလော။တပီတောမာလောမရာဆုရပါသေးကုနာတ်ခင်။